系统啊，像那个的那个七点零八那个哈，这把网大发里面是七点零八，是离谱七点零八的啊。အငယ်တွင်နေထိုင်တဲ့တိုင်းသားလူမျိုးဒီဒီဒီရဲ့ဒလိထုံနှံစင်နာတွေကလည်းယင်းဤဖို့၍ချစ်စွာကောင်းလာတာတွေ့ကြမှာဖြစ်ပါတယ်ဒီကျေးမှုတွေမတူကြတဲ့လူမျိုးတွေရှိနေပြီပဲအားလုံးနဲ့ပါတူညီတာတစ်ခုကတော့ကလေးတငယ်တွေကိုချစ်မြတ်နိုးလားကလေးတွေကိုကူညီကာဝယ်ဆောင်လျှောက်ပေးဖို့လိုတာခလေးဆိုတာအနာဂတ်ကိုပိုင်ဆိုင်မဲ့လူတွေဖြစ်တန်မှုထားတာတွေစားတဲ့အချက်တွေဖြစ်ပါတယ်ခလေးတွေဦးကဝဲဆောင်လျှောက်ပြီးတော့လူတော်လူကောင်းဖြစ်အောင်တုံ့တင်ဆုံးမကြရမယ်ဆိုတာမြန်မာနိုင်ငံမှာရှိတဲ့တိုင်းနာတိုင်းရဲ့ရှင်ထဲမှာကိန်းအောင်နေတဲ့စိတ်ဓာတ်ဖြစ်ပါတယ်ဝန်ထဲစရာကောင်းတာတစ်ခုကတော့1962ခုနှစ်ကလေးကတိုင်းပြည်ကိုအုပ်ချုပ်ခဲ့တဲ့တပါတီအာဏာရှင်စနစ်ကစားလို့မြန်မာနိုင်ငံကကလေးတွေပညာရေးကျန်းမာရေးဖွံ့ဖြိုးတိုးတက်မှုခြေနေဟာတစားတဲ့တစားစိုးဝါးနှိမ့်ချလာတဲ့ဖြစ်ပါတယ်။ကိုယ်ကနိုင်တဲ့အထီးတော်ကျွန်တော်တို့နိုင်ငံကိုမပြတ်မစီရအောင်တပေါင်းကနေမပြတ်အောင်ဆက်ထင်းရပါလိမ့်။1988ခုနှစ်ကဒီမိုကရေစီနဲ့လူ့အခွင့်အရေးတောင်းဆိုတဲ့ပြည်သူရေးတော်ပုံကိုအကြမ်းဖက်ဖြိုခွင်းခဲ့တဲ့စစ်အစိုးရလက်ထက်မှာတော့ကလေးများရဲ့အခြေအနေဟာအတော်လေးကိုစိုးရင်စရာကောင်းတော့စိုးဝါးလာခဲ့ပါတယ်2008ခုနှစ်ယူနီဆက်အဖွဲ့ရဲ့အစိုးရခန္ဓာကမြန်မာနိုင်ငံမှာ9နှစ်အောက်ကလေးဥယျ290ကနေ400လောက်ဟာကာကွယ်လို့ရနိုင်တဲ့ယောဂကြောင့်နေတိုင်းပြီးဆုံးနေရတယ်လို့ဆိုပါတယ်။အဘဘုံမှာ9နှစ်အောက်ကလေးသေးဆုံးမှုအမြင့်ဆုံးဆင်းမှာနံပါတ်4ချိတ်လျက်ရှိပါတယ်။ဂုလူကျမ်းမာရေးစိုးဝါနေရတာကစစ်အစိုးရကနိုင်ငံတော်ဖတ်ချက်ကိုကျမ်းမာရေးအတွက်300ပဲနှုန်းလောက်သာတုံးပြီးတော့စစ်ဖက်နဲ့ကာကွယ်ရေးအတွက်40ပဲနှုန်းလောက်တို့ပြုနေတာကြောင့်ဖြစ်တယ်လို့လေ့လာသူတွေကဆိုပါတယ်ထောင်ကဆက်ရှိခုနှစ်ကလေးကအနာသိယုံကလေးဆစ်ဆိုးရဟာလက်နက်ကိုင်တိုင်းနာဒေါ်လာရေးဖွဲ့တွေကိုခြေမှုန်းနိုင်မှုပြန်ထန်ကြိုးပမ်းခဲ့ပါတယ်တိုင်းရင်းသားလက်နက်ကိုင်ဖွဲ့တွေနဲ့နှီးစပ်တဲ့ဂျီအာတွေကိုပြောင်းရွှေ့တာလက်နက်ကိုင်ဖွဲ့တွေရဲ့စခန်းတွေကိုတင်ပိုက်တက်ဆွဲတာအပြစ်မဲ့ပြည်သူတွေကိုနှိပ်စက်တပ်ဖြတ်တာတွေကိုကျူးလွန်ခဲ့ပါတယ်အဲလိုလုံနိုင်မှုအတွက်သူတို့ရဲ့စစ်အင်အားကိုတိုးချဲ့ဖို့ကြိုးစားလာရင်လည်းဂျူးစကားတော့ရွေမြောက်သေးတဲ့ကလေးတွေကိုလက်နက်ကင်ပြိပခတ်အတွင်းမှာစေခိုင်းအသုံးပြုလာတာပဲဖြစ်ပါတယ်။ကဲကျွန်တော်နိုင်ငံတကာမှာသတ်မှတ်ထားတာကတော့အသက်18နှစ်အောက်ဖြစ်တဲ့ယောက်ျားလေးဖြစ်စေအမျိုးသမီးဝယ်ဖြစ်စေစစ်တပ်ဒီထဲမှာဆန္ဒလျှောက်ဝင်ခိုင်းတာပဲဖြစ်ဖြစ်တခြားအကြောင်းမျိုးမျိုးကြောင့်ဝင်ခိုင်းတာပဲဖြစ်ဖြစ်ဒါဆိုရင်ကလေးစစ်သားမြောက်ပါတယ်။အဲ့ဒီနေရာမှာဒီအစိုးရတက်မှာမဟုတ်ပါဘူး။လက်နက်ကင်တခြားအဖွဲ့တွေကကလေးတွေကိုအသုံးပြုလို့ရှင်လည်းကလေးစစ်သားမြောက်တာတွေ့ရတယ်။နောက်တစ်ခုကျွန်တော်ထူးခြားချက်ကတော့လက်နက်ကင်မှကလေးစစ်သားမြောက်တယ်လို့လည်းသတ်မှတ်လို့မရပါဘူး။လက်နက်ကင်တာမဟုတ်ဘဲနဲ့စစ်တပ်တွေအတွင်းမှာကျွန်တော်တို့ဒီဝေယဝိဆာလုတ်ခိုင်းတာတွေ၊မိုင်းရှင်းခိုင်းတာတွေ၊တည်င်းထောင်လန်းခိုင်းတာတွေဒီဟာတွေလုပ်လို့ရှင်လည်းကလေးစစ်သားမြောက်တယ်လို့နိုင်ငံတကာမှာသတ်မှတ်ထားပါတယ်။ပြီးခဲ့တဲ့ကျွန်တော်တို့2000ခုနှစ်ဒီကိတ်တောင်းမှာကျင်းပခဲ့တဲ့ဒီကလေးစစ်သားဆိုင်ရာနီလာကံမှာဆိုလို့ရှင်တော့
တချို့16နှစ်အောက်မိန်းကလေးတွေကိုလိမ်မိုင်းကိစ္စအတွက်စူဆောင်းနေစေခိုင်းလို့ရှိတယ်ဒါကလေးစစ်သားဖြစ်အတော့အကျုံးဝင်တယ်လို့သတ်မှတ်ထားရှိပါတယ်1992ခုနှစ်မှာမြန်မာနိုင်ငံကလက်မှတ်ရေးထိုးထားခဲ့တဲ့နိုင်ငံတကာကလေးတငယ်များအခွင့်အရေးဆိုင်ရာစာချုပ်ရဲ့အပိုက်38မှာအသက်15နှစ်အောက်ကလေးတွေကိုစစ်မှုတန်းခြင်းမပြုစေရလို့အတည်လင်းဖော်ပြထားပါတယ်ဒါအပြင်မြန်မာနိုင်ငံရဲ့စစ်တပ်စီးပင်းမှာဆိုရင်လည်းအသက်16နှစ်မပြည့်သေးတဲ့သူတွေကိုစစ်တပ်အတွင်းဝင်ရောက်ခြင်းမပြုစေရလို့ဆိုထားပါတယ်။ဒါပေမဲ့ဒုက္ခရေးစောင့်ကြည့်အဖွဲ့အာရှဒေသရဲ့2008ခုနှစ်အစိုးရခန္ဓာမှာတော့မြန်မာနိုင်ငံရဲ့တပ်မတော်တွေမှာအသက်16နှစ်အောက်ကလေးတငယ်9000ခန့်ရှိတယ်လို့ခန့်မှန်းထားပါတယ်။ There are thousands of children that are serving in Burma's army, most by force and some as young as 10 years old.အားပါစတဲ့အနေနဲ့အသက်မပြည့်သေးတဲ့ကလေးတွေကိုနှီးပြူးပြူးနဲ့စုဆောင်းခဲ့ကြပါတယ်။တို့ကဒီကလေးစက်သားတွေကိုစက်သားဆူတော့တော့စက်သားဆူတော့တဲ့အခါမှာတို့စက်သားဆူတော့တဲ့အထင်းမှာဒီဘုံဘုံတုံးဖို့ခုနကတို့ပြောခဲ့တဲ့အတိုင်းပဲဒီဘုံဘုံတုံးဖို့ကလေးစက်သားတွေပဲ။ဒီလိုစုဆောင်းလာတဲ့ကလေးတွေကိုတို့ကဘယ်လိုအဓိကနေရာမှာတိုက်စုတော့လဲဆိုတော့သမုံးစိတ်ကြီးဒီလိုလုပ်နေတယ်ရှိရင်ကျွန်တော်တို့ကားစိတ်တွေတောင်းဆန်းစားတောင်းနေတဲ့ကလေးတွေလေအဲပြီးလို့ရှိရင်ရောင်းလေလေဖြစ်နေတဲ့မိဘကံနဲ့ထွက်ပြေးပြီးတော့မှရောင်းလေလေဖြစ်နေတဲ့ကလေးတွေနောက်ပြီးတော့ဈေးရောင်းနေတဲ့ကလေးတွေဒီဈေးရောင်းနေတဲ့ကလေးတွေကြတော့ကျွန်တော်ကဘယ်လိုလုပ်လဲဆိုတော့ဘာလို့ဆက်ရတဲ့လူတွေမှာအခွင့်အရေးကံစားရမလဲအားသာဘယ်လိုလုပ်ရလဲကွာအဲပြီးလို့ရှိရင်အဲစာမျိုးထဲကိုစာဖို့ဘယ်လိုမှလို့စီစဉ်ထားရဲကွာဒီလိုမလုံးပေးပြောပေါ့ကျွန်တော်ဆိုတော့ဒီလိုရှိရင်ကျွန်တော်တို့ကကြေးရွာနေပါလေမိမိရှိဖာမရှိတဲ့ကလေးတွေအဲနောက်ပြီးတော့ကျွန်တော်တို့ဆိုတင်ဘုရားလေးလွင့်နေတဲ့စိတ်ထင်နိုင်လေးလွင့်နေတဲ့ကလေးတွေအဒီလိုကလေးစကားကလေးတွေအဓိကဆိုတော့တာတချို့ကလေးတွေဆိုရင်ဆန္ဒမပါဘဲနဲ့တင်းအကျပ်ဖန်းစီခံခဲ့ရပြီးတော့စစ်တပ်ထဲရောက်ခဲ့ရကြောင်းသိရပါတယ်အဲ့ဒီကျွန်တော်သက်13နဲ့ကျွန်တော်14နှစ်ထင်ပါဘူးအဲ့ဒါကျွန်တော်နေမှာပေါ့ကျွန်တော်အဖေမိနေမတည့်တာပြီးလို့ရှိရင်အဲ့ဒါကျောတကယ်ရှိတဲ့ဝိုင်းကျပုံမှာနေတယ်အဲ့ကျန်ပုံအဲ့လုံးဒီပေါ်တော့လုံးသွားလို့မဟုတ်ထုတ်တာပေါ့လေအဲ့မဟုတ်ထုတ်တာအဲ့သွားလို့လည်းတလနလညကြလျှောက်နေတာပေါ့နေဆိုတော့အဲ့မှာသူတစ်ချက်ကြီးတရားကိုရင်းလို့နေရောက်တော့ပါတယ်ဒါကရဲရဲလည်းရုပ်ဝစားနေပါကျွန်တော်တို့ကတော့သူပြောတော့ဘာလို့လဲမော်ခုံမှုဆိုတော့အမော်ကြီးခုံမှုနဲ့ဖမ်းနေတယ်။အဲတော့ဆိုတော့သူကအမို့ကြီးကအမျိုးကျွေးပြီးတော့ကသူတို့စီးအောင်တာပေါ့။စီးအောင်တယ်ဆိုတော့ဘလို့ခုံလို့ဆိုတော့သူတပတ်ကိုမဟုတ်စိတ်တဆဲကိုမဝင်ရောပေါ့။အဲတော့ဆွဲပေါ်ရယ်။လေလိုလာလာနေထောင်ကြောင်ကြောက်တယ်။အဲစိတ်တဲ့ဝင်တာပေါ့။ကျောင်းနာမည်ကြီးလဲတက်က19တက်ထဲရောက်ဒီကျွန်တော်လေးတန်းနဲ့ပေါ့။တက်အဲ့နဲ့လည်းဟိုတက်စတဲ့နေ့လောက်မှာကျွန်တော်ဒီညဘက်ဗီဒီယိုသွားကြည့်နေတယ်ပေါ့ဗီဒီယိုသွားကြည့်နေတဲ့အခါသူတို့ဒီစစ်တပ်ကဆွဲပြီးခေါ်ခံတယ်ဖွေမျိုးတိုးတက်ပြီးတော့ပုတ်ထင်းသူလက်ထဲမှာဒုံလုံးညုံညုံနဲ့ပျော်ရွှင်သွားနေရမယ်ကလေးတွေဟာစစ်တပ်အတွင်းကျန်းတဲ့နဲ့ဆက်ဆံမှုတွေလူအခွင့်အရေးချိုးဖောက်မှုတွေအကြမ်းဖက်မှုတွေကိုအရွယ်နဲ့မလိုက်အောင်ခံစားရပါတယ်ကြည့်ကြည့်ဒီကိုရောက်ပြီးတော့ကလေးစစ်တပ်ပြန်လို့အတန်းငယ်လေးလည်းအတန်းငယ်လေးလည်းခါကြတော့စစ်ပုံစံလေးကျင်တဲ့ခါကြလို့ရှိဘူးသူတို့ရဲ့ခုခန္ဓာညလက်ပါလုံးဆောင်နေတာခုလုံးဝမရှိပါဘူးဒီအခါမှာသူတို့ကလက်ပါလုံးဆောင်နေမရှိနိုင်တဲ့ခါကြလို့ရှိဘူးဒီလက်ကျင်နေတဲ့ဆရာကြီးတွေကလည်းမလိုက်လို့နဲ့ကခေါင်းသားဆိုပြီးမှပြည်နယ်ကပြည်ပြည်သားတို့ပြည်လို့ရှိရင်ကျွန်တော်တို့ဟောတဲ့ဆိုင်နှစ်ကြားလို့အဲလိုလုပ်ခဲ့ပါတယ်လုပ်ခဲ့တဲ့ခါကြတော့သူတို့မှမလုံးနိုင်တဲ့မနှုတ်အဖြစ်အချိန်တွေရောက်လာတဲ့အတွက်သူတို့ရှင်ထဲမှာဘယ်လိုခံစားခံစားသူတို့ဒါကိုလိုက်ပြီးတော့လုပ်နေရတာဒါပေမဲ့သူတို့ရဲ့စိတ်ကတော့ဒါအမျိုးထိုးခံရတဲ့ပုံမှန်ဖြစ်သွားပါတယ်အဲ့တက်တာပြစ်တာဒါလည်းဆိုကျွန်တော်ကငယ်စတဲ့အချိန်ဆိုဘယ်တိုင်းမတော်နိုင်အောင်တော့
ပလဲသွားလူများသွားလူများလဲသွားရတယ်နော်ညလူများလောက်ခံမလဲလောက်ရတယ်လည်းမလူများလည်းဆိုလူကြီးတော်မှဒီမှာဒီမှာပဲ့တယ်ကျွန်တော်တို့ဆို